Sunset channel မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုဗီဒီယိုလေးမှာမျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ပြီးခဲ့တဲ့ဗီဒီယိုမှာတင်ထားခဲ့တဲ့ AI တို့ ChatGPT ပေါ့နော်ChatGPT ကိုဖုန်းနဲ့အသုံးပြုပြီးတော့နော်ကွန်ပျူတာနဲ့သုံးလို့လည်းရတယ်ဟိုအခုလောဆယ်လွယ်တကူဖုန်းနဲ့သုံးတာလေးကိုပြပြီးတော့ ChatGPT ကိုသိချင်တဲ့မေးခွန်းတွေမေးကြည့်ကြမယ်ဆိုတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်အဲ့တော့ ChatGPT ကဆိုလို့ရှိရင်ဒီဉာဏ်ရည်တု artificial intelligence နည်းပညာကိုအသုံးပြုထားပြီးတော့ကိုသိချင်တဲ့အကြောင်းအရာတွေကိုသူ့ကို human like conversation လူတယောက်လိုမျိုးကိုမေးချင်တာမေးလို့ရတယ်သူကပြန်ဖြေပေးတယ်နောက်တစ်ခါကိုလိုချင်တဲ့အကြောင်းအရာတွေကိုသူ့ကိုစံညွှန်းနေရေးခိုင်းလို့ရတယ်နောက်တစ်ခါ blog post တွေရေးခိုင်းလို့ရတယ် content တွေရေးခိုင်းလို့ရတယ် essay တွေရေးခိုင်းလို့ရတယ်ပေါ့နော်အဲ့တော့ idea တွေအများကြီးကိုသူရှယ်နေပြီးတော့အကုန်လုံးသိချင်တာအကုန်လုံးမေးလို့ရတယ်ပေါ့နော်အဲ့တော့ကို professional တီးတီးမှရှိတယ်ဒီကြည့်နေတဲ့လူတိုင်းဆိုရင်ကိုယ်နဲ့ပတ်သက်တဲ့မေးခွန်းတွေကိုဒီမှာရိုက်ပြီးတော့ရှာကြည့်လိုက်ပါရိုက်ပြီးရှာကြည့်လိုက်တာနဲ့သူ့ရဲ့ response ကိုစက္ကန့်ပိုင်းတွင်မှာတွေ့ရပါဖြစ်ပါတယ်အဲ့တော့ဒီ ChatGPT ကတော့နည်းနည်းလေးသုံးတဲ့လူတွေအများများနေ2020နိုဝင်ဘာမှာစပြီးတော့ဒီ announce လုပ်ခဲ့ပြီးရဲ့နောက်ပိုင်းမှာစသုံးခဲ့ပြီးရဲ့နောက်ပိုင်းမှာဒီခုဆိုရင်တန်းပေါင်း100ကျော်သုံးပြီးနေဖြစ်တဲ့ကြောင့် line တော့နေကြက်တယ်စဖွင့်ခါသားမှာအဆင်မပြေဘူးဆိုရင်ပြန်ပြီးတော့ backward လေးပြန်သွားပြီးပြန်ပြီးတော့ refresh လုပ်ပြီးပြန်ပြီးတော့ဝင်ကြည့်ပါရပါတယ်เนาะအဲ့တော့ ChatGPT Plus လည်းမြန်မာနိုင်ငံမှာစသုံးလို့ရနေပါပြီ ChatGPT Plus ကတော့ဒီ$20เนาะတစ်လောက်ကို$20ပဲကျွန်တော်သေးစိတ်တော့ပြန်မကြည့်ရသေးဘူးခုနကတွေ့လိုက်တာတစ်လောက်$20နဲ့သုံးလို့ရတယ်ပေါ့เนาะအဲ့တော့ free လည်းအများကြီးသုံးလို့ရပါတယ်အဲ့တော့ဝယ်သုံးနေတဲ့လူတွေဆိုရင်လည်း ChatGPT Plus ကိုကိုယ့်အတွက်အရန်ကိုသုံးတည့်သွားပြီဆိုတော့ဝယ်ပြီးတော့သုံးကြည့်လို့ရပါတယ်အဲ့တော့ခုကတော့စမ်းပြီးတော့သုံးတဲ့အနေနဲ့ပြောကြည့်ရမယ်เนาะအဲ့တော့ language အနေနဲ့တော့အင်္ဂလိပ်လိုပဲပြောလို့ရတယ်သို့တော့ဒီအင်္ဂလိပ်စာအရင်မကျွမ်းကျင်သေးဘူးဆိုရင်အင်္ဂလိပ်လိုစင်ပြေအောင်မေးခွန်းလေးတွေရေးတတ်တယ် prompt လို့ခေါ်တဲ့စကားစုအတူလေးတွေနဲ့မေးတယ်ဆိုရင်သူကဖြေလို့ရပါတယ်မေးတဲ့ပုံမှာမူတည်ပြီးမှအတိအကျပြန်ဖြေပါတယ်ဥပမာဆိုရင် essay တစ်ပုဒ်ကို3 paragraph စာပိုက်3ပိုက်ရေးပေးပါဆိုသူစာပိုက်3ပိုက်ရေးပေးတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ essay တစ်ပုဒ်စာပိုက်3ပိုက်ရေးပေးပါလို့ပြောတယ်နဲ့စာပိုက်3ပိုက်ရေးပေးပဲစလုံးရေ word count 1000ရေးပေးပါဆိုရင်လည်းစလုံးရေ1000ရေးပေးတယ်ပေါ့နော်ဒီတိုင်းကိုသိချင်တဲ့အကြောင်းအရာလေးလည်းမေးလို့ရတယ်ဥပမာဆိုရင်ဒီကိုယ့်ရဲ့ဒီချစ်သူတွေဘယ်လိုလက်ဆောင်မျိုးတွေပေးတာပို့ပြီးတော့သဘောကျစီသလဲဒါမျိုးတွေလည်းမေးလို့ရတယ်အကုန်လုံးအသေးစိတ်မေးလို့ရတယ်ကိုကျမ်းမိုင်နဲ့ပတ်သက်ပြီးတော့လည်းမေးလို့ရတယ်ကိုမှဒီတွေးလို့ယောဂါစီချိုယောဂါတွေမဖြစ်အောင်လို့ဘယ်လိုကာကွယ်သင့်လဲဆိုရိုက်ရှာကြည့်လိုက်လို့ရှိရင်သူချက်ချင်းပြန်ပြီးတော့အဖြေပေးတယ်ပေါ့နော်ကိုမှဖြစ်နေတဲ့အကြောင်းအရာတွေကိုချက်ချင်းအဖြေပေးတယ်အဲ့တော့ဒီမှာရေးထားတာတော့ဒါခုတွေ့ရမှာတော့ capability တို့ limitation တို့သူ့ရဲ့စွမ်းဆောင်နိုင်ရည်တွေသူ့ရဲ့ဥပမာတွေနဲ့သူ့ရဲ့ limitation တွေပေါ့နော် limitation ကတော့သူကဒီ incorrect information တွေတစ်ခါလေးပေးတတ်တယ်ဒါပေမဲ့လည်းခုရှာကြည့်တော့တော်တော်များတော့မှန်တာကိုတွေ့ရတယ်နောက်တစ်ခါသူ့မှာတွေးရဖြစ်တဲ့ bias content တွေနဲ့ဒီ annual ဖြစ်နိုင်တဲ့ instruction တွေလည်းပါရတော့ကြောင့်မလို့မလိုအပ်လို့ရှိရင်เนาะသူ့ဟာကိုချက်ချင်းကြီးယုံကြည်ဖို့မသင့်ဘူးပေါ့နော်ဒါပေမဲ့သူကတချို့ဟာတွေဆိုကျွန်တော်တခြားလေးတာကြည့်တဲ့အချိန်မှာတော့တချို့ဟာတွေဆိုသူကမသိတော်တဲ့ဟာတွေဆိုသူကမရှင်းပြဘူးတကယ်ကိုသူက ethical ရကိုသူကမရှင်းပြဘူးဒါကတော့သူအနေနဲ့ဒါမျိုးတော့ပြောလို့မသင့်ပါဘူးအဲ့တော့ဒါလေးကိုဒီလိုမျိုးဆိုရင်တော့အဆင်ပြေပါလေဆိုပြီးတော့ပြောတာမျိုးလည်းရှိတယ်အဲ့တော့တော်တော်လေးကောင်းတယ်ပေါ့နော်အဲ့တော့ဒီမှာမေးကြည့်ကြမယ်ပေါ့နော်အဲ့တော့ဒီမိတ်ဆွေတို့လည်းဒီဗီဒီယိုလေးကိုကြည့်ပြီးတာနဲ့ဒီဟာလေးကိုမေးချင်တဲ့စကားလုံးလေးကိုမေးကြည့်လို့ရပါတယ်တကယ်လို့ English language ရန်ကိုအားနည်းတဲ့လူတွေဆိုရင်လည်းမြန်မာလို Google Translate ကိုအသုံးပြုပြီးတော့Google Translate မှာမြန်မာလိုမေးခွန်းလေးတစ်ပုဒ်ကိုရိုက်ကြည့်လိုက်ရိုက်ပြီးတော့မှအင်္ဂလိပ်လို translate လုပ်ပြီးမှဒီဆက်ကို paste လုပ်ပြီးမေးလို့လည်းရပါတယ်ဒီရလာတဲ့အဖြေတွေကိုလည်းပြန်ပြီးတော့ Google Translate ကနေမြန်မာလိုပြန်ကြည့်လို့ရပါတယ် Google Translate ကလည်းအရင်စီလျော်မပြန်နိုင်ပေမဲ့လည်းတော်တော်များတော့အသုံးပြုလို့ရပါတယ်အဲ့တော့နောက်ဗီဒီယိုတွေမှာလည်းဆက်ပြီးတော့ဒီ Google ဒီ ChatGPT ကိုအသုံးပြုပြီးတော့ content writing ရေးတဲ့ဥပမာဗီဒီယိုလေးတစ်ပုဒ်ကိုလည်းတင်ပေးသွားမှာမို့လို့ channel လေးကိုစောင့်ကြည့်ပေးပါအောင်အဲ့တော့ဒီ channel လေးကိုကြည့်တဲ့လူတွေအနေနဲ့လည်းမြန်မာနိုင်ငံကကြည့်တဲ့လူတွေဆိုလို့ရှိရင်တော့ key to success ကို support လုပ်တဲ့အနေနဲ့ VPN လေးခံပြီးတော့ကြည့်ပေးခြင်းအပြင်ကူညီပေးဖို့လို့အတွက်ဖိတ်ခေါ်ပါတယ်အဲ့တော့စပြီးတော့မေးကြည့်လိုက်ရအောင်အဲ့တော့ဥပမာပေါ့နော်ကိုကနိုင်ငံတစ်ခုကိုရောက်နေဒီနိုင်ငံမှာဘယ်နေရာလေသင့်တယ်လဲဆိုတာကိုမေးတာလေးကိုစမ်းပြီးမေးကြည့်လိုက်မယ်ဥပမာဆိုရင်ဒီဘန်ကောက်မှာဆိုရင်ထိုင်းကိုအလဲသွားတယ်ပေါ့နော်အဲ့တော့ဘန်ကောက်မှာဘယ်လိုနေရာလေသင့်တယ်လဲဆိုတာကိုမေးကြည့်လိုက်မယ်အကျဉ်းမြင် which place should I visit in Bangkok okay စက္ကန့်ပိုင်းထဲမှာသူရေးပေးလိုက်မယ်Bangkok, the capital city of the Thailand, is a vibrant, exciting destination with a rich cultural heritage and a wealth of sights and experience to offer. Here are some of the top places to visit in the Bangkok. The Grand Palace and
ဘန်ကောက်ကလူတွေဆိုရင်တော့ဒါကောင်းသိလိမ့်မယ်ဒီမှာဒီဟာတွေကိုကြည့်ပြီးတော့ကိုကအလဲသွားနေတယ်ဆိုရင်အလဲသွားလို့ရတယ်ပေါ့နော်အဲ့မှာဒီဟာတွေမသိသေးဘူးဆိုရင်လည်းထပ်ပြီးတော့အသေးစိတ်လည်းထပ်ပြီးတော့သူ့လမ်းညွှန်ခိုင်းနေတယ်ဆိုရင်လည်းညွှန်ခိုင်းလို့ရနိုင်တယ်ပေါ့နော်အဲ့တော့ဒါဘယ်နေရာတွေကအရေးကြီးတဲ့ဟာတွေလဲကိုယ်ဘူးတုဒ္ဒနဲ့ပတ်သက်လို့မေးချင်တဲ့မေးခွန်းတွေဥပမာဆိုရင်ကဘာပေါ်မှာလေပတ်ဖို့အကောင်းဆုံး10နေရာကိုရေးပြပါဆိုရင်လည်းသူကချက်ချင်းရေးပြတယ်ဒါနဲ့ Google search နဲ့ပါကွာလဲဆိုရင်သူကဘာပိုကောင်းလဲဆိုလို့ရင် Google search ကကြတော့သူကရိုက်ရှာတဲ့အတိုင်းပဲသူကပြတယ်သူကကြတော့ဒါပေါ်မှာကိုမေးတဲ့ပုံမှာစဉ်းစားသုံးသပ်ပြီးတော့မှအသေးစိတ်သူကလမ်းညွှန်ပေးတယ်ပေါ့နော်အဲ့တော့အရန်ကိုကောင်းပါတယ်ဒီမှာဆိုမပြီးသေးဘူးเนาะကိုကဒီမှာသတ်မှတ်ပေးလိုက်ရင်လည်းရတယ်ဒီမှာ10နေရာကိုပဲပြပါဆိုရင်သူက10နေရာကိုပဲပြမှာပဲเนาะအဲ့တော့ဒီဗီဒီယိုလေးကတော့ဒါ ChatGPT ကိုမေးချင်တာမေးကြည့်မယ်ဆိုတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြည့်ပြီးသွားပြီဆိုလို့ရှိရင်မသိသေးတဲ့လူတွေလည်းဒီ ChatGPT နဲ့အသုံးဝင်ပုံလေးတွေကိုဗီဒီယိုလေးစမ်းကြည့်လို့ရပါတယ်ဒါကနောက်ပိုင်းမှာအရင်ကတိုးတက်လာမယ် AI နဲ့ပတ်သက်တဲ့နည်းပညာတွေအများကြီးတိုးတက်လာအောင်မှာဖြစ်တဲ့ကြောင့်မို့လို့ဒါလေးကမသိမဖြစ်သိထားတဲ့အကြောင်းအရာလေးတစ်ခုဖြစ်ပြီးတော့ကိုယ့်ရဲ့လုပ်ငန်းတွေမှာသူများတက်ပို့ပြီးတော့ကိုက idea တွေရမယ်ရှေ့ကိုခြေတလန်းရောက်စေမယ်ပို့ပြီးတော့ productive ဖြစ်ပြီးတော့ပို့ပြီးတော့ creative ဖြစ်မယ်နည်းပညာတစ်ခုပဲဖြစ်လို့ပို့ပြီးတော့သိထားသင့်ပါတယ် level သီးသီးကနေပြီးတော့ဒီဟာလေးကိုသုံးချလို့ရပါတယ်အဲ့တော့ဒါဆိုပြီးသွားရင်နော်ဒါလေးကိုဖတ်ကြည့်လို့ရတယ်အဲ့တော့ Google Translate နဲ့လုပ်ချင်တယ်ဆိုရင်ဒါလေးကို copy paste လုပ်ပြီး Google Translate မှာဘာသာပြန်ကြည့်လို့ရပါတယ်ညီမလို့နော်အဲ့တော့နောက်တစ်ခါနောက်တစ်ခုထပ်ပြီးတော့ကြော်ညာလိုက်တာတော့နောက်ထပ်ဗီဒီယိုတစ်ခုမှာတော့ content writing နဲ့ပတ်သက်တဲ့ ChatGPT နဲ့ရေးနည်းလေးကိုဗမာလို content writing ရေးနည်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒါပြီးလို့ရှိရင်ဒီ AI ကိုအသုံးပြုပြီးတော့ AI video editing software တစ်ခုနဲ့ကျွန်တော်အင်္ဂလိပ်လိုဗီဒီယိုတစ်ပုဒ်ကိုဒီခိတူစာဆက် channel မှာပဲတင်ပေးသွားမှာဖြစ်ပါတယ်အဲ့ဒီဗီဒီယို software လေးကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်နောက်ဗီဒီယိုလေးကိုစောင့်ကြည့်ပေးပါဒီဗီဒီယိုအောက်မှာလည်းစိတ်ဝင်စားတဲ့လူတွေအနေနဲ့ comment ရေးပေးခဲ့လို့ရပါတယ်အဲ့ဒါစိတ်ဝင်စားတဲ့လူတွေနဲ့နောက်ဗီဒီယိုလေးကိုစောင့်ကြည့်ပြီးတော့အဲ့ဗီဒီယိုလေးမှာပါတဲ့ link လေးရတဲ့စင်ဝင်ပြီးတော့ဒီ AI video editor လေးကိုအသုံးပြုလို့ရပါတယ် free plan နေနဲ့အသုံးပြုလို့ရသလိုစိတ်ဝင်စားလို့ကိုယ့်အတွက်အသုံးတဲ့မယ်ဆိုလို့ရှိရင်လည်းတင့်တော်တဲ့ဈေးနှုန်းနဲ့ဝယ်ပြီးတော့အသုံးပြုလို့ရပါတယ်ကျွန်တော်ရဲ့ description ရဲ့အဲ့ video ရဲ့ description မှာပါမယ့် link လေးရနေပြီးတော့ promo code လေးနဲ့ဝင်လိုက်လို့ရှိရင် 20% discount လည်းရရှိမှာဖြစ်ပါတယ်အဲ့ဒါဆက်ပြီးသွားမယ်ဆိုလို့ရှိရင်နောက်ထပ်ပြီးတော့မေးကြည့်မယ်ပေါ့နော်ဒီကtop 10 place to business in the world ကဘာပေါ်မှာလေပတ်ဖို့အကောင်းဆုံး10နေရာနော်ကဲသူကရေးထားတာတွေကဆက်စချင်းမှာသူကရေးထားလိုက်သေးတယ်နော်သူက language model တခုဖြစ်တဲ့ကြောင့်မို့လို့တဲ့သူမှာတဲ့ personal ရကြိုက်နေတဲ့ခံစားချက်မရှိပါဘူးသူကလုံးဝ personal preference သူက bet လိုက်တာမျိုးမရှိပါဘူးတဲ့ but based on the popularity and cultural significant ဒီ popular ဖြစ်မှုနဲ့ဒီယဉ်ကျေးမှုဆိုင်ရာအထိမ်းအမှတ်တွေအကောင်းဆုံးနေရာ10ခုသူရေးပြပါမယ်တဲ့ဆိုပြီးသူကရေးပြတာနော်ဟုတ်ပြီနော်ဒါသူရွေးချယ်ထားတာကသူ့ရဲ့စိတ်ကြိုက်မဟုတ်ပါဘူးတဲ့တရားပေါ်မှာမူတည်ပြီးရေးထားတာပါဆိုပြီးတော့သူကပြောထားသေးတယ်နော်ရန်ကိုသူကပါနေတယ်ပေါ့နော်အဲ့တော့ဒီ AI ဆိုလားသူကဒီ deep learning machine learning တို့ training လုပ်နေလို့တော့ဖြည်းဖြည်းချင်းပို့ပြီးတော့ကောင်းလာဖို့ပဲရှိရတဲ့ကြောင့်မလို့ဒီ AI နဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့လုပ်ငန်းတွေမှာဘယ်လိုသုံးချရမလဲဆိုတာကိုအများကြီးစဉ်းစားပြီးတော့သေချာလေ့လာကြည့်ရင်အများကြီးကောင်းပါတယ်စိတ်ဝင်စားရတဲ့တွေနဲ့လည်းဆွေးနွေးလို့ရပါတယ်ကဲဒါတွေကိုပမာလိုပြန်ကြည့်နေတယ်ဆိုရင်လည်း Google Translate ကနေပြီးတော့ဒီကနေ copy paste လုပ်ပြီးတော့နော် Google Translate မှာသွားပြီးပြန်လိုက်လို့ရှိရင်ရပါတယ်အဲ့တော့နောက် content writing နဲ့ video ကြရင်တော့ Google Translate မှာတစ်ခါလဲသွားပြီးတော့သုံးနည်းလေးကိုလည်းပြပါမယ်ဒီတိုင်းလေး copy ကိုလိုချင်တဲ့ဘိုင်းလေး copy paste လုပ်ပြီးတော့တင်ထားလို့လည်းရတယ်ဒီဖြေတွေကိုကိုကသူ note လေးတစ်ခုနဲ့ Google Doc လေးတစ်ခုနဲ့တင်ထားလို့လည်းရတယ်ကိုအတွက်သုံးတက်မယ့်နေရာမှာထပ်ပြီးသုံးလို့လည်းရတယ်ပေါ့နော်အဲ့တော့အများကြီးလုပ်လို့ရတယ်ဒီမှာ ebook တွေလည်းရေးခိုင်းလို့ရတယ်နော်အဲ့တော့နောက်ထပ်ပြီးတော့မေးခွန်းလေးတစ်ခုမေးကြည့်မယ်Which gift should I give to my girlfriend for her birthday? Okay. No, girlfriend ready, no? မွေးနေ့မှာဗာလက်ဆောင်ပေးရမယ်နော်သူဖြေနေပြီနော်
choosing a gift for the girlfriend can be a thoughtful and personal gesture that show how much you care နော်လက်ဆောင်ပေးတယ်ဆိုတာကသူ့ကိုဘယ်လောက် view ဆိုင်တယ်ဆိုတာပြတာပါပဲတဲ့ here are some ideas that you might find useful သုံးဝင်တဲ့ idea တွေကတော့ဒါတွေပါပဲတဲ့ jewelry တွေပေးလို့ရတယ် flowers and chocolates တွေပေးလို့ရတယ်တဲ့နော် personalized gift တွေပေးလို့ရတယ်တဲ့နော်အတွေ့အကြုံတွေ an experience တွေပေးလို့ရတယ်တဲ့နော်အဲ့ဒီမှာဤပညာနဲ့ပတ်သက်တဲ့ဒီဖုန်းတွေဒါတွေလည်းပေးလို့လည်းရတယ်စာအုပ်တွေလည်းပေးလို့ရတယ်တဲ့သူကနော်ရန်ကိုမြန်ပါတယ်ကြည့်နေတော့ကျွန်တော်တို့ဒါဗီဒီယိုလေးမှာတော့ဥပမာအနေနဲ့ပဲပြောသွားမှာပါကိုသိကျင်တာတွေမှန်တယ်များအကုန်လုံးကိုဒီအောက်မှာရှိတဲ့ဒီ chat box လေးမှာဝင်ပြီးတော့နော်ဒီ typing ရိုက်လို့ရတဲ့နေရာလေးမှာဝင်ပြီးမေးလိုက်ရုံပါမေးတတ်တာနဲ့အကုန်လုံးကိုဖြည့်ပေးသွားမှာဖြစ်ပါတယ်အဲ့တော့နောက်ထပ်သူ့ကိုသင်္ချာရေးပဲတွက်ခိုင်းကြည့်လို့လည်းရတယ်ဗျာနော်နောက်တစ်ခါနောက်ဗီဒီယိုကိုကြာရင်တော့သင်္ချာတွက်တာတို့ဒီ website လောက်ခိုင်းတာတို့ကုတ်ရေးခိုင်းတာတို့ဒါမျိုးတွေလည်းဆက်ပြီးတော့ကျွန်တော်ဖြည်းဖြည်းချင်းပြောပြပေးဖို့ရှိပါတယ်အဲ့တော့ဒီဗီဒီယိုလေးကတော့ကြာသွားမှာဖြစ်တဲ့အတွက်ကြောင့်မို့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအဲဒီမှာ essay တွေလည်းရေးခိုင်းလို့ရတယ် assignment တွေလည်းရေးခိုင်းလို့ရတယ်အဲ့တော့ဒီမှာ assignment နဲ့ essay တွေရေးရတဲ့ပတ်သက်လို့တချို့ tech တွေမှာဆိုရင်ကျောင်းသားတွေအဲ့လိုတွေရေးတော့နီးပညာရတော့ကျောင်းသားတွေပို့ပြီးတော့မြင်တဲ့အတွက်ကြောင့်မို့လို့ဆရာကြီးချက်ချင်းအစပိုင်းတော့မသိကြသေးဘူးနောက်ပိုင်းကျမှဘသူကဒီလူကိုယ်တိုင်ရေးထားတာလားဒီ AI ကနေရေးထားတာလားဆိုတော့ခွဲလို့တော်တော်ခက်တယ်လို့ပြောကြရတဲ့အတွက်ကြောင့်မို့တချို့တွေဆိုရင်တချို့ tech တွေဆိုရင်ဒီ ChatGPT ကိုသုံးမှုလို့တက်ကိုဘန်းထားတာရှိတယ်ဒါပေမဲ့တချို့တွေရဲ့အမြင်အကြတယ်ဒါကိုသုံးတယ်နဲ့သုံးခြင်းအပြင်ဒီဟာကိုကိုယ့်ရဲ့ creative တွေအကြောင်းသားတွေရဲ့စူးစမ်းလေ့လာမှုတွေ idea တွေပို့ပြီးတော့ကောင်းစီမယ်ဆိုပြီးတော့ပြောတာလည်းရှိတယ်အဲ့တော့ဒီ AI ကို ChatGPT ကို AI နဲ့ရေးထားလားမရေးသားလားဆိုတာကိုပြန်ပြီးတော့စစ်တဲ့ software တွေလည်းရှိနေပါပြီအဲ့တော့နောက်ပိုင်းမှာလည်းအဲ့ဒါနဲ့ပတ်သက်တဲ့ဒီ AI data တွေကိုပြန်ပြီးတော့ပြောသားပေးမှာဖြစ်ပါတယ်အဲ့တော့ဒီသုတေသနရေးတဲ့စာတွေလည်းအကုန်လုံးသူကဒီ AI နဲ့ရေးထားတာတွေကတချို့အားဆိုလို့ရှိရင်သူကလုံးဝ plagiarism လို့ခေါ်တယ်သူများရှင်းနေကူးထားတဲ့ဟာတွေနဲ့လည်းအကုန်လုံးလွတ်တယ်ပြီးလို့ရှိရင်ဒီကိုယ်ပိုင်ရေးထားတဲ့ပုံစံအတိုင်းပဲ academic writing လို့ခေါ်တဲ့ဒီစာပေရေးသားတွေကလည်းရန်ကိုကောင်းတယ်ပေါ့နော်အဲ့တော့ဒီဟာကိုပြန်ပြီးတော့ AI ဒီ data တွေနဲ့ checker တွေနဲ့ပြန်ပြီးတော့ check လုပ်ရတဲ့အနေအထားတွေရောက်လာပြီပေါ့နော်အနည်းပညာနဲ့ပတ်သက်လို့အဲ့တော့ဒီ AI ကိုကောင်းကောင်းမသုံးတတ်ဘူးဆိုလို့ရှိရင် AI ကိုကိုယ်အသုံးချတတ်တယ်ဆိုရင်လူသားတွေက AI ကသူ့အတွက်အကျိုးရှိတဲ့တစ်ခုဖြစ်လာပြီးတော့ AI ကြောင့်မို့လို့လည်းကိုယ့်ရဲ့လုပ်ငန်းတွေမှာတချို့ဆိုရင် AI ကြောင့်မို့လို့တချို့လုပ်ငန်းတွေကပျောက်ပြယ်သွားမလားဆိုပြီးတော့ဒါရေးလာတဲ့ဆောင်းပါးတွေလည်းအများကြီးဖတ်ရတယ်ပေါ့နော်အဲ့တော့ AI နဲ့ပတ်သက်လို့ကတော့အရန်ကိုလေ့လာထားသင့်ပါတယ်အားလုံးဒီဗီဒီယိုလေးတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုတစ်ပုဒ်လည်းထပ်ပြီးတော့ဒီနေ့ညမှာထပ်ပြီးတော့တင်ပေးသွားပါမယ်အဲ့ဗီဒီယိုလေးကတော့ AI နဲ့ content writing ရေးတဲ့ဗီဒီယိုလေးရဲ့နောက်ထပ်ဗီဒီယိုတစ်ပုဒ်လည်းဒီနေ့ညမှာကျွန်တော်ထပ်ပြီးတင်သွားပေးမယ်ဒီရက်ပိုင်းမှာကျွန်တော်ဗီဒီယိုလေးစတိုက်တင်ပေးသွားဖို့ရှိပါတယ်အဲ့ဗီဒီယိုလေးကတော့ဒါ English လို့တင်ပေးသွားမှာပါဒီဗီဒီယိုလေးကတော့ AI video editor ကိုသုံးပြီးတော့ English လို့ explain လုပ်ထားတဲ့ဗီဒီယိုလေးပါနော်ဒါပေမဲ့ကျွန်တော်ဒီမြန်မာလိုရေးထားတဲ့ channel မှာပဲတင်ပါမယ်ဒီဟာလေးကိုကြည့်ပြီးတော့လေ့လာလို့ရပါတယ်နောက်ထပ်သူ့ကိုဘယ်လိုအသုံးပြုရလဲဆိုတာလည်းဗီဒီယိုထပ်ပြီးတင်ပေးသွားမှာပါအားလုံးပဲစိတ်ဝင်စားတဲ့ဆိုရင် channel လေးကိုစောင့်ကြည့်ပေးပါ channel လေးကိုကြည့်တဲ့အချိန်မှာလည်း support လုပ်တဲ့အနေနဲ့ VPN လေးကိုဖွင့်ပြီးတော့ကြည့်ပေးပါကြော်ညာလေးလာလို့ရှိရင်လည်းကြော်ညာလေးကိုခဏလေးသိခံပြီးတော့စောင့်ကြည့်ပေးပြီးတော့ကြည့်ပေးဖို့လည်းဖိတ်ခေါ်ပါတယ်ကြော်ညာဆိုတော့ကိုယ်စိတ်ဝင်စားတဲ့ပုံမှာမူတည်ပြီးတော့မှကြော်ညာလေးတက်ကိုယ့်အတွက်တက်လာတာဖြစ်တဲ့ကြောင့်မလို့ဘူးတူတာရပါတယ်ဒီကြော်ညာလေးတွေကိုကြည့်ရနေပြီးတော့ကိုယ်နဲ့အသုံးတည့်တဲ့ software လေးတွေကိုယ်နဲ့အသုံးတည့်တဲ့နေရာလေးတွေကိုယ်နဲ့အသုံးတည့်တဲ့ပစ္စည်းကြော်ညာလေးတွေတွေ့ရမှာဖြစ်တဲ့ကြောင့်မလို့ကြော်ညာကိုကြည့်ရတော့လည်းကျွန်တော်တို့ဘူးတူတာရတယ်လို့ခံယူထားပါတယ်အားလုံးပဲအဲ့လိုလေးကြည့်ပေးဖို့လည်းဖိတ်ခေါ်ပါတယ်အားလုံးကျေးဇူးတင်ပါတယ်